အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ပဲပြားချင်စံဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော် ဟုတ်ကဲ့အရင်ဦးဆုံးဦးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မစီတတ်ထားတာလေးထည့်ပါရရှင်ကျွန်မစီကို2ရက်3ရက်စာတတ်ထားတဲ့အတွက်စီတတ်ထားတာလေးထည့်လိုက်ပါရရှင်ပြီးရင်တော့ကြာလေးပေါ့နော်မှုေးနေအောင်ပြန်ပြီးတော့မှုေးပေးရပါမယ်ရှင်ပြီးတော့ရင်တော့ကျွန်မခရမ်းကျင်သီးထည့်ပါရရှင်ခရမ်းကျင်သီးလေးတွေကိုနည်းနည်းလေးနွန်းပြီးတော့ပေါ့နော်နည်းနည်းကြေတဲ့အထိပေါ့ကျမတို့မှုေးပေးရပါမယ်ရှင်ပြီးတော့ရင်တော့ကျမဆက်နှင်းထည့်ပါရှင်ဆက်နှင်းထည့်ခြင်းအပြင်ကျန်းမာရေးအတွက်လည်းညီညွတ်တယ်နောက်တစ်ခုကကြတော့ဒီဆက်နှင်းထည့်တဲ့အတွက်ဟင်းရဲ့အယောင်လေးကလှတယ်ပေါ့နော်ပြီးတော့ရင်တော့ကျွန်မအဆက်အတွက်ငရုတ်သီးစိမ်းလေးတွေချမ်းပြီးတော့ထည့်ပါရရှင်ချင်းဆက်ကလေးပေါ့နော်ဒီပဲပြားဟင်းလေးရလည်းတက်လို့စားမယ်ဆိုရင်လည်းငပြားမထည့်ပဲနဲ့စားလေးထည့်ပြီးတော့ချက်လို့ရပါတယ်ရှင်တက်လုံးဟင်းအတွက်လည်းအဆင်ပြေပါတယ်ရှင်ပြီးရင်တော့ကျွန်မပဲပြားလေးထည့်ပါရှင်ပဲပြားလေးတွေတော့ကျွန်မအတုံးကြီးကြီးလေးတွေတရိကန်တုံးလေးတွေတုံးထားပါတယ်နော်ဒါကတော့စိတ်ကြိုက်တုံးလို့ရပါတယ်နော်တငယ်ချင်းတို့အဆင်ပြေတယ်လို့စိတ်ကြိုက်တုံးပြီးတော့ထည့်လို့ရပါတယ်ရှင်ပြီးရင်တော့ပဲပြားလေးတွေမကြည်အောင်လို့တော့ပေါ့နော်ဟိုဘက်ဒီဘက်ဖွားဖွားလေးမှုေးပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မအရသာအတွက်ငပြားကြီးထည့်ပါတယ်ရှင်တက်လို့ချက်မယ်ဆိုရင်တော့စားလေးထည့်ချက်ပါမယ်နော်ငပြားကြီးစားပေါ့ပြီးရင်တော့အချိုမှုတ်ထည့်ပါတယ်ရှင်ဒီဟင်းလေးကလည်းထမင်းစားလို့မိမ့်ပါတယ်နော်ကျမတို့မိသားစုကတော့ဒီဟင်းလေးကိုတော်တော်ကြိုက်ကြပါတယ်ရှင်ပြီးရင်တော့ကျွန်မရေထည့်ပါမယ်ရှင်ရေကအရင်အများကြီးလည်းထည့်စရာမလိုဘူးပေါ့နော်အဲဆိုပဲပြားသူကဒီအသားမဟုတ်တဲ့အတွက်ကြာလေးချက်စရာလည်းအရင်မလိုပါဘူးရှင်ပြီးတော့ကျမတော့စီကြံရေကြံလေးချပါမယ်နော်အဲဆိုအရေလေးဆန်းဆိုင်ပို့ပြီးတော့စားရတာထမင်းမိန်ပါတယ်ရှင်ပြီးရင်ဟိုဘက်ဒီဘက်ကလေးပေါ့နော်လှန်ပေးပြီးတော့တော်တော်လေးပွက်အောင်တဲရပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့ရေလေးလည်းနည်းနည်းခမ်းသွားပြီပေါ့နော်အဲ့အတွက်ကျွန်မအဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးလှန်ပေးရပါမယ်ရှင်ပြီးတော့ကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်ခုနေထားလောက်ဆိုရင်တော့ကျွန်မတို့ပဲပြားဟင်းတစ်ခွက်ရပါပြီเนาะစီကြံရေကြံလေးပေါ့ခုဆိုရင်တော့အရသာကောင်းမွန်နဲ့ပဲပြားချင်စံဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ